တာမန်ကြီးတွေနဲ့တန်ယုံယာယီတာဝန်ခံတွေအနေနဲ့ပြည်သူစစ်မှုထမ်းဥပဒေနဲ့အရန်တပ်ဖွဲ့ဥပဒေ၂ရပ်ကိုချစ်ချင်းမြင့်မြင့်သိရှိအောင်လေ့လာကြပြီးတပ်ဆိုင်ရာနိုင်ငံတွေမှာရှင်းလင်းပြောကြားကြဖို့အာဏာသိမ်းစစ်ကောင်းဆောင်ကပြောလိုက်ပါတယ်။စစ်ကောင်စီဥက္ကဋ္ဌမင်းအောင်လှိုင်ကပြည်ပနိုင်ငံတွေမှာတာဝန်ထမ်းဆောင်နေတဲ့မြန်မာတာမန်ကြီးတွေနဲ့တန်ယုံယာယီတာဝန်ခံတွေကိုဖေဖော်ဝါရီ14ရက်ကနေပြည်တော်မှာခေါ်တွေ့ပြီးပြည်သူစစ်မှုထမ်းဥပဒေနဲ့အရန်တပ်ဖွဲ့ဥပဒေအကြောင်းပြောပြခဲ့တာဖြစ်ပါတယ်။တာမန်ကြီးတွေအနေနဲ့စစ်မှုထမ်းဥပဒေ၂ရပ်ရဲ့အဓိပ္ပာယ်ကိုချစ်ချစ်မြတ်မြတ်တည်အောင်လေ့လာပြီးတပ်ဆိုင်ရာနိုင်ငံတွေကိုပြန်ရှင်းပြဖို့စစ်ကောင်းဆောင်ကပြောပါတယ်။ပြည်သူစစ်မှုထမ်းဥပဒေနဲ့အရန်တပ်ဖွဲ့ဥပဒေတို့ကိုနိုင်ငံတော်မှာဖြစ်ပေါ်နေတဲ့အခြေအနေတွေအရာထုတ်ပြန်ခဲ့ကြောင်းနိုင်ငံသားတိုင်းမှာနိုင်ငံတော်ကာကွယ်ဖို့တာဝန်ရှိလို့ပြည်သူစစ်မှုထမ်းဥပဒေကိုအရင်ကတည်းကထုတ်ပြန်ခဲ့တာဖြစ်ကြောင်းစစ်ကောင်းဆောင်ကပြောပါတယ်။ပြည်သူစစ်မှုထမ်းဥပဒေကိုတတ်မှတ်အသက်အပိုင်းချလိုက်တာဝန်ထမ်းဆောင်စီမှာဖြစ်ပြီးနိုင်ငံအတွက်ဝင်တော့ဝင်ဖို့မဖြစ်အောင်ဆောင်ရွက်သွားမယ်လို့စစ်ကောင်းဆောင်ကပြောပါတယ်။အရန်တပ်ဖွဲ့ဥပဒေနဲ့ပတ်သက်လို့လည်းစစ်မှုထမ်းဟောင်းအလုံးကိုပြန်လည်ခေါ်ယူမယ်လို့မဆိုလိုပဲခေါ်တင်ခေါ်ထိုက်သူတွေကိုသာပြန်လည်ခေါ်ယူတာဝန်ပေးရသွားမှာဖြစ်တာကြောင့်ဒီဥပဒေနှစ်ရပ်ကိုအကောင့်အထည်ဖော်ဆောင်ရွက်ခြင်းဖြင့်ကာကွယ်အင်အားကိုတိုးမြင့်လာစေမယ်လို့ဆိုပါတယ်။ဒါပြင်ရွေးကောက်ပွဲကျင်းပပြီးအနိုင်ရပါတီကိုအာဏာပြန်လွှဲပေးမယ့်အကြောင်းလဲစစ်ကောင်းဆောင်ကထပ်မံပြောဆိုထားပါတယ်။တာမတ်ကြီးတွေကလည်းတပ်ဆိုင်ရာနိုင်ငံတွေရဲ့အခြေအနေတွေကိုတင်ပြခဲ့ကြတယ်လို့သိရပါတယ်။တန်ယုံတွေအနေနဲ့ပြည်ပရောက်မြန်မာနိုင်ငံသားတွေကြုံတွေ့နေရတဲ့အခက်အခဲတွေကိုတန်နိုင်သရွေဖြေရှင်းဆောင်ရွက်ပေးဖို့တာဝန်ရှိကြောင်းနဲ့သူတို့ရဲ့စိတ်ပိုင်းဆိုင်ရာလုံခြုံမှုရှိစေရေးအတွက်တန်တမန်ဝန်ထမ်းတွေအနေနဲ့ဆောင်ရွက်ပေးဖို့နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကိုရောက်ရှိနေတဲ့ရိုဟင်ဂျာတွေကိုပြန်လည်လက်ခံနိုင်ရေးအတွက်လဲတမတ်ချက်တွေနဲ့ကန်ကြီးပါကပြန်လည်လက်ခံဖို့အသင့်ရှိတယ်လို့စစ်ကောင်းဆောင်ကပြောပါတယ်။ရိုဟင်ဂျာတွေပြန်လည်လက်ခံရေးကိုနှစ်နိုင်ငံသဘောတူညီချက်တွေနဲ့အညီပြဿနာအနည်းဆုံးဖြစ်အောင်ဆောင်ရွက်သွားမယ်လို့လည်းစစ်ကောင်းဆောင်ကပြောပါတယ်။ပြည်သူစစ်မှုထမ်းဥပဒေနဲ့အရန်တပ်ဖွဲ့ဥပဒေတွေဟာနာအဖစစ်အစိုးရခေါင်းဆောင်ဗိုလ်ချုပ်မှုကြီးတန်းရွှေက2010ပြည့်နှစ်နိုဝင်ဘာ4ရက်မှာပြဋ္ဌာန်းခဲ့တာဖြစ်ပါတယ်။ပြည်သူစစ်မှုထမ်းဥပဒေအာဏာတည်တဲ့အကြောင်းဖေဖော်ဝါရီ10ရက်မှာစစ်ကောင်းဆောင်မင်းအောင်လှိုင်ကအမိန့်ထုတ်ခဲ့သလိုအရန်တပ်ဖွဲ့ဥပဒေကိုလည်းဖေဖော်ဝါရီ13ရက်မှာအာဏာတည်ကြောင်းအမိန့်ထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီထုတ်ပြန်ထားတဲ့ပြည်သူစစ်မှုထမ်းဥပဒေဟာတရားဝင်မှုအလင်းမရှိသလိုပြည်သူလူထုတွေအနေနဲ့လည်းလုံးဝလိုက်နာစရာမလိုတဲ့အကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ကြေညာထားပါတယ်။စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေရန်နေရလည်ပတ်နိုင်အောင်ပါဝင်ဆောင်ရွက်အားပေးကူညီသူတွေကိုလည်းကြေးရွာရက်ကွက်အောက်ခြေအစင်းအထိစုံစမ်းဖော်ထုတ်အရေးယူမယ်လို့ NUG ကပြောကြားထားပါတယ်။